အဝေးခွေးပွဲစဉ်အတွက်မြန်မာသင်းရဲ့အပိသက်လူစင်မှာပြန်လည်ပါဝင်လာခြင်းရှိတဲ့ဝိုင်းရင်းတိုက်စစ်မှုကြောင့်ကိုယ်ရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။လာမယ့်မလ 22ရက်နေ့မနက်အစောပိုင်းမှာ2022ခုနှစ်ရဲ့မနက်အစောပိုင်းမှာ တထနစကြကပလာဒူရီယာဇင်ချေစပွဲမြန်မာသိရင်အဝေးကွင်းပွဲစဉ်ဖြစ်စီးရီးယားသင်းနဲ့ရှင်ပြန်ကစားဖို့အတွက်မြန်မာသိရင်မလ 22ရက်နေ့နေ့လယ်ပိုင်းကစော်ရီနိုင်ငံကိုထွက်ခွာသွားခဲ့ပြီးဖြစ်သလိုနီးပြားချုပ်မိုက်ခဲ့ကလည်းမြန်မာသိရင်အပိသက်လူစင်ကိုထုတ်ပြန်ကြေညာခဲ့ပါတယ်နီးပြားချုပ်မိုက်ကထုတ်ပြန်ခဲ့တဲ့မြန်မာသိရင်အပိသက်လူစင်မှာတော့ပြေဖြိုးအောင်ဆန်းဆန်းနိုင်ကျော်စင်ဖြိုးဟင်းစရာလင်းဒေးဗစ်ထန်ကောင်းထပ်ပါငင်းရန်ဟင်းဖြိုးဝင်းတဟိန်းစု စုံမိုးကျော်ဆွဲခတ်မင်းခွန်ကျော်စင်ဟင်းရန်နိုင်ဦးဇော်ဝင်းတိန်ကျော်မင်းဦးနေမိုးနိုင်လွင်မိုးအောင်ဟင်းထက်အောင်မမောင်လွင်အောင်သူအောင်ကောင်းမန်တဲ့ဥက္ကနိုင်တို့ကိုရွေးချယ်လာခဲ့ပေမဲ့မြန်မာသိရင်ဝါရင်တိုက်စစ်မှုတရားဖြစ်တဲ့တိုက်စစ်မှုကျော်ကိုကိုတော့အပိသက်လူစင်ထဲမှာရွေးချယ်လာခြင်းမရှိခဲ့ပါဘူးမြန်မာသိရင်ဝါရင်တိုက်စစ်မှုကျော်ကိုကနှစ်ထောင်၂၆ကပ္ပလာဒုတိယ
နှစ်ပါဝင်ကစားခွင့်ရရှိခဲ့ပါတယ်။အဲဒီပွဲစဉ်မှာတိုက်စစ်မှုကြောင့်ကပွဲကစားချိန်83မိနစ်ရောက်မှသာမြန်မာသင်းရဲ့အသင်းကောင်းဆောင်မမောင်လင်းရဲ့နေရာမှာလူစားဝင်ကစားခွင့်ရရှိခဲ့ပေမယ့်ကျော်ကိုကိုအနေနဲ့သူ့ရဲ့အကောင်းဆုံးခြေစွမ်းတွေကိုအရင်လိုပြသနိုင်ခြင်းမရှိခဲ့တာကိုတော့တွေ့မြင်ခဲ့ရပါတယ်။ဒါကြောင့်လဲကျော်ကိုကိုအနေနဲ့လာမယ့်မလ29ရက်နေ့မှာစီးရီးယားတင်းနဲ့ရှင်ပြန်ကစားမယ်။အဝေးကွင်းပွဲစဉ်တွေမြန်မာသင်းရဲ့နီးပါးချုပ်မိုက်ကဲကအသင်းရဲ့ပြီးသားလူစင်းမှာထဲ့သိမ်းရေးချက်ခြင်းမရှိဘဲချန်လင်းထားခဲ့တာဖြစ်နိုင်တယ်လို့ပြည်တွင်းအကစားကလောင်ရှင်တို့ကမှတ်ချက်ပေးပါတယ်။ဒါပြင်မြန်မာသင်းရဲ့နီးပါးချုပ်မိုက်ကဲကလည်းတိုက်စစ်မှုကြောင့်ကိုကိုရဲ့ခြေစွမ်းကိုကြိုက်နှစ်သက်ခဲ့ပေမဲ့ကြောက်ခတ်မှုပိုင်းအတွက်အချိန်ပေးရမယ်လို့ပြောကြားခဲ့မှုတာကြောင့်နီးပါးချုပ်မိုက်ကဲအနေနဲ့အခုလိုမြန်မာသင်းရဲ့ပြီးသားလူစင်းမှာချန်လင်းထားခဲ့တာလည်းဖြစ်နိုင်ပါတယ်။2026ကမ္ဘာဖလားဒုတိယဆင်းခြေစစ်ပွဲကိုစီးရီးယားတင်းနဲ့ရှင်ပြိုင်ကစားဖို့အတွက်မလ22ရက်နေ့ကနေထွက်ခွာလာခဲ့တဲ့မြန်မာသင်းဟာဒီနေ့မလ23ရက်နေ့နေ့လယ်ပိုင်းမှာဆော်ယူနိုင်ငံကိုရောက်ရှိလာမှာဖြစ်ပြီးတော့လေ့ကျင့်မှုတွေကိုစတင်ပြုလုပ်သွားမယ်လို့လည်းသိရှိရပါတယ်။အခုတင်ဆက်ပေးခဲ့တာကတော့စီးရီးယားတင်းနဲ့ရှင်ပြိုင်ကစားမဲ့အဝေးကွင်းပွဲစဉ်အတွက်မြန်မာသင်းရဲ့အပိသက်လူစင်းမှာပါဝင်လာခြင်းမရှိတဲ့ဝိုင်းရိုက်တိုက်စစ်မှုကြောင့်ကိုယ့်ရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။